မြန်မာလက်ဝဲကဘာချန်ပီယံစားတယ်ဒါပထမဦးဆုံးကဘာဆိုတော့ကျွန်တော်အဲ့ဒီကဘာကိုလေးဟိုဟာလေးချိန်တီးရခဲ့တော့ဒါကြောင့်ဒါပထမဦးဆုံးရတဲ့ကဘာဖြစ်တဲ့အတွက်အဲ့ဒီကဘာကကျွန်တော်အရင်တန်ဖိုးထားတဲ့ကဘာဖြစ်တယ်ဟောရေပေးကြောင်းမဟုတ်မှဆိုရင်တော့ကျွန်တော်လောကမလူဖြစ်ဘူးခုနကကျွန်တော်ပြောလို့ကျွန်တော်ရဲ့ဘဝမှာဟိုဆုံးဖြတ်ချက်တခုရှိတယ်ခုနကတော့ကျွန်တော်ရွာလေပညာရေးမခွင့်ပြုဘူးအဲ့ဒီအချိန်တော့ကကျွန်တော်အမကျွန်တော်ဒီကဘာကိုရောင်းပြီးတော့ကျွန်တော်ရွာကြောင်းလို့လောကကျွန်တော်လှူချင်တယ်မြန်မာတော့ဟိုကိုဟိုကိုရဲ့မျိုးနဲ့ဖွင့်ပြအောင်လုပ်ပေးချင်တာဒါပေမဲ့အခုတနိုင်ငံလို့ဖြစ်တဲ့ဘဝမှာကျွန်တော်တို့အလူကန်းလုံးကြောင့်ဟိုခါကြဘောလုံးနှမလေးလူလာရဒေါ်လာဘလောက်တန်ဘလောက်ပေါ့လေကျွန်တော်တို့ကအဲ့လိုလူကိုကျွန်တော်တပွဲထုံးမှထိုးကြီးရတရားကျော်ပဲရကျွန်တော်လူနိုင်10သိန်းပေါ့အဲ့ဒီ10သိန်းနဲ့တော့ကျွန်တော်လိုင်းဘောမတင်တော့ဘူးအဲ့တော့ကိုရတဲ့ပတ်စံတယ်ဘာမှမဟုတ်ဘူးအဲအခုလို့ဒါအလူဒီဟိုကျွန်တော်ဒီကပတ်ကို3500တက်မှတ်လာတယ်3500ရကျွန်တော်3500လို့ဒါလူနိုင်တော့ဘူးလို့ပြောကျွန်တော်ဘဝမှာမတိုင်ဘူးဒါခုနကကျွန်တော်ရည်စူးရတော့ဒါကျွန်တော်တို့မြို့နယ်လေးပြောဒါမှမဖြစ်ဘူးတနိုင်ငံလို့ဖြစ်တဲ့ပုံမှာဒါတူပါပဲဘယ်လိုအလူနိုင်ဘယ်လိုပဲလူဘဒုပဲလို့လူလေးလံရက်ကလည်းခုနပြောလို့ပါကျွန်တော်တပတ်အခုတပတ်နောက်ပတ်တော့ဒီပတ်တော့ကြာတော့နောက်ပတ်တော့ကြာဆိုတာကျွန်တော်ဟိုတကယ်ယူတဲ့ဟိုပါတကယ်ကျွန်တော်ပြနိုင်တဲ့ပုံစံကိုပေးအောင်ပေးအောင်တဲ့ချိန်မှာလည်းမီဒီယာရှင်းရနေကျွန်တော်ဒီတိတ်ပြူယုံပါပဲတိတ်ပြူလက်ဝဲယုံပါပဲဟာပေးအောင်ဟောဒါကျွန်တော်တို့ပြည်တွေဆိုတာတိုင်းငံလုံးဥလို့ရေကြီးဒုက္ခရောက်တော့ကျွန်တော်တို့လည်းငငယ်လေးတွေကဒီရေပိဒုက္ခကျွန်တော်ကရွာမှာနေတော့အမြဲတမ်းခံရရေပိဒုက္ခပါဒါပေမဲ့ဒီလိုဘလောက်ရေကြီးတော့တခါမှမဖြစ်ခဲ့ဘူးမဖြစ်ခဲ့တော့ဟိုကျွန်တော်တို့ရွာကြတော့ပုံမှန်နှိမ့်စင်ဆိုရေမြောက်လို့ဝါစုဆိုရင်တော့ဒါသွားဝါစုဝါထက်ပြီဆိုရင်ပုံမှန်ရေမြောက်လို့ကျွန်တော်တို့ရွာကြတယ်အခုဒါဆိုတနိုင်ငံလုံးတိုင်းသားရေမြောက်လို့ဆိုတော့မလေးရေတွေတက်လာတော့လူတွေလည်းသိတော့ဒါစိတ်မကောင်းဘူးစိတ်မကောင်းကြမှာကျွန်တော်အလူကိုလှုပ်ခြင်းတယ်အဲ့ဒီအလူလှုပ်ဖို့အတွက်လည်းကျွန်တော်တို့ကဒီမြမလက်ဝိထိုးခြင်းနဲ့ကြတော့အများကြီးလည်းမရအောင်အများကြီးမရတော့ကျွန်တော်တို့ရတဲ့ပတ်စံကိုကျွန်တော်တို့အမြဲတမ်းတော့ဒီပြိုင်ပွဲမှာကျွန်တော်တို့ထိုးလို့ရှိရင်ရတဲ့ပတ်စံကိုကျွန်တော်ကပြိုင်ပွဲမှာထိုးခင်နေရရည်စူးလာတော့ကျွန်တော်တို့ပါတာရဆိုလို့ရှိရင်ဟိုကဟိုလူရောက်300ထမင်းကြွေးတာတော့ဟိုမရှိတဲ့နေရာမှာလှူတန်းတာတော့ကျွန်တော်အဲ့လိုရည်စူးတော့အများနဲ့လက်ဝိတ်ထိုးတယ်ထိုးလို့တကယ်လို့နိုင်တာဖြစ်လို့ကောင်ရှုံးလို့ဖြစ်လို့ကောင်ရှုံးဝိုင်းလဲကျွန်တော်ဒီဥစ္စာကိုလှုပ်လို့လောက်အောင်နိုင်ဝိုင်းလဲဒီဥစ္စာကိုလှုပ်ရတော့အဲ့လှုပ်ရတဲ့အတွက်အခုလို့တနိုင်ငံလုံးရေပေးဖြစ်တဲ့ပုံမှာဒီနေ့ကကျွန်တော်လေးချင်းငံလုံးနေနေတာကျွန်တော်ဒီကျွန်တော်ဥစ္စာဘယ်လောက်ရမှန်းလဲကျွန်တော်မသိဘူးကျွန်တော်ကောက်ပြီးတင်လိုက်တယ်ကျွန်တော်လွှတ်ပြီးတော့ကျွန်တော်ကလူကြီးတွေကပြောနေရာဘယ်လောက်တက်မှတ်လာလဲအချမ်းမင်းစီဒါအချမ်းမင်းစီဆိုကျွန်တော်မပြောရသေးဘူးပြောရလို့ကျွန်တော်တော့ဖုန်းတယောက်ဗီဒီယိုဆက်လာတယ်ကျွန်တော်ဖုန်းနံပါတ်ပြီးတော့ဒီနေ့ဆိုရင်တော့ဇွဲတက်ရှိစားကျွန်တော်350ထိသူတိုးပေးတာတော့ဒီဘက်ဇွဲတက်ရှိစားဟုတ်ဇွဲတက်350တောင်ပြဒီနေ့ကျွန်တော်လူကြီးနဲ့တိုင်ပင်ပြီးကျွန်တော်အကျန်းမင်းစီပေါ့ကျွန်တော်အလူတန်းလည်းလုံးချင်းတော့ကျွန်တော်ကကျွန်တော်ကပတ်ကိုကျွန်တော်ငငယ်လေးကအရင်ကြိုးစားခဲ့ရဒီကပတ်တစ်ခုရဖို့ဆိုတော့ကျွန်တော်အရင်လည်းအားကြခဲ့ရတော့အရင်တော့ဆိုရင်လက်ဝိတ်ဓမာကြီးကျွန်တော်စီနီယာလက်ဝိတ်ဓမာကြီးကပတ်ရရင်ကျွန်တော်ရွှေစစ်တော့လင်တော့ဒီနေ့တော့ကျွန်တော်အရင်ကြိုးစားတယ်ကြိုးစားကျွန်တော်ရတဲ့အချိန်မှာလည်းဒါကိုယ့်ရဲ့တန်ညိုးတကူကတန်မိုးမဖြစ်နိုင်တဲ့ဥစ္စာတကူအသက်တွေချွေးတွေရင်းမပေးတာတော့ပြီးတော့ဒီကပတ်ကိုကျွန်တော်တန်မိုးမဖြစ်ရင်လည်းကျွန်တော်လူကြီးတွေနဲ့တိုင်မင်းတယ်လူကြီးတွေကပြောတာအချမ်းမင်းစီ3500ပေါ့ကျွန်တော်ဒီလူထဲမှာ3500လောက်ကျွန်တော်လူကြီးနဲ့တော့အမေဒီ3500ကိုကျွန်တော်ဟိုကမတက်လာဘူးဆိုလည်းအများဆုံးပေးတဲ့လူကိုကျွန်တော်ဒီကပတ်ကိုလူတန်းသွားမှာပေါ့တကယ်လို့ပူသွားလို့ရှိရင်လည်းကျွန်တော်အများကြီးအလူလုံးလို့ရတော့ဟောအခုက3400နီးပါးတော့ဖြစ်နေဟောခုနကဇွတ်တက်ကုန်နေတာ350ထိသာ350ထိတရဝင်ပြီးတော့အဲဒီကဘာက2024မြန်မာလက်ဝဲကဘာချန်ပီယံမှာကျွန်တော်စရခဲ့တယ်အမှထိုင်းကစားသမားနဲ့ရခဲ့တော့ဒီကဘာရခဲ့တဲ့ပုံမှာလည်းအခုကျွန်တော်သိနာမယ်ဆိုရင်ဒါကျွန်တော်ရဲ့မျိုးဆက်မှာတော့ဒါကျွန်တော်ဟိုတမိုင်းဝင်တာကဘာတစ်ခုပေါ့ဒါပေမဲ့ကျွန်တော်ငငယ်လေးကကျွန်တော်ကရီမန်းချက်တစ်ခုရှိတော့ဟိုယဟနာဘာလို့ကဘာကျော်ဘောလုံးမှာဟိုဒိုလေးဆိုတော့မှသူဘောလုံးတွေရဆိုပေါ့ဒါသူတို့မှဆိုဘောလုံးတွေရဆိုအမြင့်ဆုံးလို့ပြောလို့ရတယ်အဲကျွန်တော်တို့မှဆိုလဝိတ်ချန်ပီယံကပတ်ဆိုတာအမြင့်ဆုံးလို့ပြောလို့ရတယ်။ဒါသူကပတ်ကိုသူလည်လံပြည့်ပြီးရောင်းတဲ့အချိန်မှာကျွန်တော်လည်းကျွန်တော်တို့ဒီအရင်ဆုံးတော့ကျွန်တော်တို့နေမှာဒီကြောင်းလို့ပါလို့ဆောက်တဲ့အချိန်မှာကျွန်တော်လှူကျင်တာကျွန်တော်တို့ကလည်းကုဒေတာဆိုတော့ကိုမွေးဝါးရဒေတာကျွန်တော်တို့ဒေတာတွေကမခွင့်ပြုဘူးပေါ့ကျွန်တော်တို့ဆိုရင်ကြောင်းလေးတန်းဒီလောက်ပဲတက်ခဲ့ရမခွင့်ပြုတော့အဲ့ဒီမှာကျွန်တော်ကအမှန်မှလှူကျင်တာလှူကျင်တာဒါပေမဲ့အခုလို့ဖြစ်တဲ့ပုံမှာဒါသာတနိုင်ငံလို့ဖြစ်သွားတဲ့ပုံမှာကျွန်တော်ကဟိုကျွန်တော်တက်နိုင်တယ်လို့ပေါ့ကျွန်တော်ဒီအလှူနဲ့လည်းဘာမှမဟုတ်ဘူးဒါပေမဲ့လူ၁၀ယောက်အတွက်အဆင်ပြေသွားမယ်ဆိုလဲဟိုကျွန်တော်ကပတ်ကိုကျွန်တော်ကြိုးစားရတာတန်တယ်ပေါ့အဲ့တော့ဒီကပတ်ကိုဘယ်လောက်ရတဲ့ပတ်စံကိုကျွန်တော်လှူမယ်ဖြစ်တဲ့အတွက်ဟိုကပတ်ကိုကျွန်တော်တန်ကြီးမဖြစ်ဘူးကျွန်တော်လူကြီးတွေရဘူးဒါ3500ကျွန်တော်စခေါ်တော့3500ရလို့ရှိနေတယ်အဲ့ဒါလည်းပူရရတယ်ကျွန်တော်ဟိုဒါအကုန်လုံးလှူလန်းသွားမှာပေါ့ပြန်ပွဲရတော့ညီမလေးကပတ်ချင်းပြန်စားတော့ကျွန်တော်ထိုင်းနဲ့စီပြန်ရခဲ့တယ်ပေါ့ဟုတ်ပထမဆုံးဟုတ်ကျွန်တော်အဲ့ဒီပွဲကညီမလေးကပတ်ချင်းပြန်ကသူဒီကြလို့ကျွန်တော်တန်ရရတဲ့အချိန်တော့9ချိန်လား10ချိန်လားမျိုးလုပ်ခဲ့တယ်ကျွန်တော်3ချိန်တတိရခဲ့တယ်ပြီးတော့နှစ်ပွဲကတည်ကြခဲ့ပေါ့ကျွန်တော်3ချိန်အဒီကဘက်ကို3ချိန်လေးရခဲ့တယ်တကယ်ချင်းနေရလဲအဲ့လိုကျွန်တော်ဖုံးဆက်ပြီးပြောတော့ပေါ့နေမနှမျောဘူးလားအရင်ကြိုးစားခဲ့ရတယ်ဒါပေမဲ့ကျွန်တော်အရင်နှမျောတော့ပေါ့ဒီကဘက်ကိုဒါပေမဲ့နှမျောပြီးမှကျွန်တော်တို့ဒီ
ကျွန်တော်တို့ဒီပြည်လူတွေဒုက္ခနဲ့ရှင်နိုင်ကျွန်တော်ကပတ်ပါအောင်မဟုတ်ဘူးဟောတဲ့တော့ကျွန်တော်ဒီပြီးတော့ကျွန်တော်တို့ဒီရေမြုပ်တာကကျွန်တော်တို့ခုနကကျွန်တော်ပြောကျွန်တော်ငယ်လေးကကျွန်တော်တို့ရွာမှာနေခဲ့တော့ဒီရေရဲ့ဒုက္ခကိုကျွန်တော်တို့ဘယ်လောက်ဖြစ်လဲသိခဲ့တာကျွန်တော်တို့ဆိုရင်ဟိုကတနစ်စာစဘာလောင်လာတဲ့စဘာကြည်နေတာပေါ့ဥနေတယ်ဆိုရင်ဥရန်ကုန်လို့မဟုတ်ဘူးသူကတနစ်စာကိုပြန်တူလောင်လာတော့ပေါ့စဘာကစီပဲဖြစ်ဆန်ပဲဖြစ်သူကတူလောင်လာတယ်ตุลานะบ่มาอูโลยีจีเด้บ่มาดาอาโลမြုပ်အောင်ဆိုဒါသူတို့ကိုတော့အရန်ခက်ခဲရဖြစ်အောင်ဒါဆိုအခုဆိုရင်နွားတွေကျွေးတွေပဲသူကအတန်အန်ဒီအခုသူတို့တိရစ္ဆာန်နဲ့ဟိုကျွတ်လဲလောရရအဲ့လိုလဲလောလို့သူကအများကြီးအရန်ခက်ခဲတော့ကျွန်တော်တို့လည်းဒါလက်တွေ့ခံစားဘူးလဲဆိုတော့အဲ့ဒါကြောင့်ကျွန်တော်ဒီအလူကိုလုပ်ပြအောင်အခုဆိုရင်တယောက်တယောက်မကူနိုင်ဘူးပေါ့ဒါဆိုသူတို့မှလည်းကြီးနေကိုမှလည်းကြီးတော့တယောက်တယောက်ခေစေးရေးမသွားနိုင်ဘူးအာကျွန်တော်တို့မမှန်ရရဒါရေဘေးဆိုတာဒီတာပါတစ်ချိန်ကိုကျွန်တော်တို့က3ချိန်ဟိုက3ချိန်ပေါ့ရေဘေး3ချိန်ပထမတော့ကိုစုံမန်းတို့ကိုတူတူလို့ရှိပါကျွန်တော်မိုးညူအရာဝီတိုင်းမိုးညိုမျိုးမှာလည်းကျွန်တော်တို့ကိုယ်တိုင်မိပွိုင်းမှာအလူခံတယ်မိပွိုင်းမှာလူခံပြီးတော့တလန်းဝင်တလန်းထွက်လမ်းမလို့တော့ကလူလမ်းမှာတလန်းဝင်တလန်းထွက်အလူခံတယ်အဲတော့ဆိုပြောတော့ပြောခံရတာပေါ့ကျွန်တော်တို့အဲတော့ကလည်းလှုပ်စားတဲ့လူကများတယ်များတော့ဟိုပြောခံဒါပေမဲ့ကျွန်တော်တို့ကအုပ်စုလိုက်ဘောလုံးဓမာတွေရကျွန်တော်လက်ဝဲဓမာတွေအဲတော့ကတူတူလို့ပါလို့ဒါကျွန်တော်တို့စိုးလင်းဦးလို့လက်ဝဲဓမာအကုန်လုံးအခုကျတော့တရားတော်ဝဲကြီးပြောတော့စူရတာခတ်တော့အရင်တော့ဆိုရင်ဒါဟိုဒါလက်ဝဲဘွဲတွေကရန်ကုန်မှာရှိတော့လက်ဝဲဓမာတွေကများရန်ကုန်မှာရှိတော့ကျွန်တော်ကအခုစူရခတ်မှာကျွန်တော်ကစဉ်းစားလိုက်တာအိုးကျွန်တော်လို့အလူခံပါဆိုလဲကျွန်တော်ဒီမှာ20ရင်းနေရကျွန်တော်ပြိုင်ဝယ်လည်းရှိတယ်ကျွန်တော်အဲဒီလောက်အချိန်မပေးနိုင်ဘူးဒီပွဲတွေ့လဲကျွန်တော်ခဏဖြစ်တော့အဲဒီတော့ကျွန်တော်ဒီဘလိုတုံးနဲ့ကျွန်တော်ချက်ပြီးတော့လာပြီးတော့လေးလံရက်ကလည်းခုနပြောလို့ပါကျွန်တော်တပတ်အခုတပတ်နောက်ပတ်တော့ဒီပတ်တော့ကြာတော့နောက်ပတ်တော့ကြာဆိုတာကျွန်တော်ဟိုတကယ်ယူတဲ့ဟိုပါတကယ်ကျွန်တော်ပေးနိုင်တဲ့ပုံစံကိုပေးအောင်ပေးအောင်တဲ့အချိန်မှာလည်းမီဒီယာအရှေ့ကနေကျွန်တော်ဒီတင်ပြယူမှာပဲတင်ပြယူလက်ဝဲယူမှာပဲပေးအောင်အနေအားအစည်းအဝေးတွေမှာတော့ဆက်တယ်ကျွန်တော်နာမည်တော့အကုန်မမှတ်မိဘူးပေါ့သူတို့ကလီလန်ရဲကိုဘယ်တော့ထိထားပေးမလဲသူတို့ကနေရလာမယ်လာဆွဲမယ်တော့သူတို့အချိန်ရမှကြိုလာလျာမယ်အဲ့ဒီတော့ကျွန်တော်ဒီခုဒီမှာမီဒီယာအစင်းလာကျွန်တော်ပြောရင်ကျွန်တော် Facebook မှာလည်းလီလန်ရဲကိုကျွန်တော်တင်ပြောတယ်ဟိုတောက်ကြနေနောက်ဆုံးခုနရေးပေးရတာဟိုတချို့ line ပေါ်မှာလည်းပြောရတယ်ပေါ့ကျွန်တော်ဒီရေးပေးပတ်စံကိုကျွန်တော်လက်ချက်မှလည်းကျွန်တော်မယူဘူးပေါ့ကျွန်တော်သူများပတ်စံနဲ့လည်းအလူလောက်တာမဟုတ်ကျွန်တော်တတ်နိုင်တဲ့ဥစ္စာနဲ့ကျွန်တော်အလူလောက်တဲ့အတွက်ဒီဥစ္စာကိုကျွန်တော်တကယ်လည်းဟိုထိရောက်တဲ့နေရာမှာလူမဟုတ်ဘူးကျွန်တော်တို့ကျွန်တော်ပွဲရှိနေတဲ့အတွက်ကျွန်တော်ဒီအချိန်မှာကျွန်တော်မသွားနိုင်ဘူးပေါ့ကျွန်တော်အခုဒီကနေ့တစင်ကျွန်တော်ဟိုဒီချိန်မှာတော့သမင်းတို့တွေကရရတဲ့နေရာကိုကျွန်တော်ဒီကနေ့ပတ်စံနဲ့လှူမှာလူလို့တကယ်လို့ကျွန်တော်ပြိုင်ပွဲပြီးသွားလို့ရှိရင်ကျွန်တော်လက်ဝဲဓမာတွေစုပြီးတော့ဒီဟိုကပေါင်းပြီးတော့ကျွန်တော်ရှားလူတဲ့အလူရှင်ကျွန်တော်ဖုံးဆက်တာပဲအလူနိုင်လို့အားလို့ကျွန်တော်ပြန်လဲထီထောင်ရေးမှာတော့ပြန်ဟိုတကယ်လိုအပ်တဲ့နေရာရောအရင်ကဖုံးဆက်ပြီးတော့ကျွန်တော်ဒီရကိုလန်သွားရောက်တလူဟောဒီသာအခုကျွန်တော်ကပတ်ကိုလေးလံရွှဲတဲ့လူရတာဟိုသူ့ဘဝကျွန်တော်မှတ်တယ်ကျွန်တော်ဘဝအတွက်လည်းမှတ်တယ်ဘာလို့ကျွန်တော်ငငယ်လေးတဲ့ဒီဘဝကိုရဖို့ကြောင့်ကျွန်တော်ဉာဏ်ကိုကြိုးစားခဲ့ရတယ်ကြိုးစားခဲ့တဲ့အတွက်အတူဝယ်မယ်ဆိုရင်သူကတော့မှတ်တိုင်းအဲဒီတော့ဒီကပတ်ကိုဝယ်ပြီးဒါအလူတန်းတူတူလောက်တာပေါ့ကျွန်တော်တယောက်လည်းလောက်တာလည်းမဟုတ်သူကပတ်စံဆိုင်တယ်ကျွန်တော်ကဒီကျွန်တော်ရဲ့ကပတ်ကိုဆိုင်ခဲ့တော့ပေါ့ဒါကျွန်တော်နှစ်ယောက်လုံးရဲ့အလူတန်းပဲပေါ့အခုလူလာပြီးတဲ့ဥစ္စာတစ်ခုကတော့ပြန်မလွန်ပါဘူးဆိုတော့ဒါမဲ့ဒါကိုအလူတန်းလောက်ခဲ့ရတဲ့ဥစ္စာလူတွေပြီးတဲ့ဥစ္စာဘယ်တော့မှလည်းပြန်မလွန်ရဲ့ပေါ့ဥစ္စာလည်းကျွန်တော်တို့အလူတန်းတွေအများကြီးလောက်ခဲ့ဒီချိန်ပဲပေါ့တိတ်တော့မလွန်အောင်ပေါ့အဲဒါကြောင့်ဟိုကျွန်တော်လက်ဝဲဒါလက်ဝဲဓမ္မတွေဒါအရှိမှလည်းအများကြီးလူခဲ့ပေါ့ကျွန်တော်မိုးညိုတို့ဒီအခုဘကိုတိုင်းနောက်ဆိုဘကိုတိုင်းမနှင်းရဘူးကိုတိုင်းမလာတော့တော်လူရတော့ဒါမှန်လို့ပါလေအဲဒီနေ့လည်းကျွန်တော်တို့ဒါဟိုသူတန်းနိုင်တယ်လို့ပေါ့တန်းနိုင်တော်နဲ့ဟိုပါဝင်ပေးတာကျွန်တော်တို့လည်းအများကြီးလူပေးမယ်ဆိုရင်ဒီလူတွေရဲ့ဒုက္ခအများကြီးပြည့်လည်နိုင်အောင်ပေါ့မြမလက်ဝဲကပတ်ချက်မြန်စားတယ်ဒါပထမဦးဆုံးကပတ်ဆိုတော့ကျွန်တော်အဲ့ဒီကပတ်ကိုလေးဟိုဟာလေးချိန်တီးရခဲ့တော့ဒါရဒါပထမဦးဆုံးရတဲ့ကပတ်ဖြစ်တဲ့ဆိုတော့အဲ့ဒီကပတ်ကကျွန်တော်အရင်တန်ဖို့ထားတဲ့ကပတ်ဖြစ်တယ်ဟောရေးပေးကြောင်းမဟုတ်မှဆိုရင်တော့ကျွန်တော်လုံးဝမလူဖြစ်ဘူးခုနကကျွန်တော်ပြောလို့ကျွန်တော်ရဲ့ဘဝမှာဟိုဆုံးဖြတ်ချက်တခုရှိတယ်ခုနကတော့ကျွန်တော်တို့ရွာလေပညာရေးမခွင့်ပြုဘူးအဲ့ဒီအချိန်တော့ကျွန်တော်မှကျွန်တော်ဒီကပတ်ကိုရောင်းပြီးတော့ကျွန်တော်တို့ရွာကြောင်းလေးလောက်အောင်ကျွန်တော်လှူချင်တယ်မှာတော့ဟိုကိုဟိုကိုရဲ့မျိုးနဲ့ခွင့်ပြုအောင်လုပ်ပေးချင်တာဒါပေမဲ့အခုတနိုင်ငံလုံးဖြစ်တဲ့ပုံမှာကျွန်တော်တို့အလူပန်းလုံးကျွန်တော်ဟိုခါကြဘောလုံးသမားလေးလှူလိုက်တော့ဒေါ်လာဘယ်လောက်တန်းဘယ်လောက်ပေါ့လဲကျွန်တော်တို့အဲ့လိုလှူကိုကျွန်တော်တပွဲထုံးမှသူကြီးကတရားကျော်ပဲရကျွန်တော်လှူနိုင်10သိန်းပေါ့အဲ့ဒီ10သိန်းနဲ့ကျွန်တော်လိုင်းမတင်တော့ဘူးအဲ့တော့ကိုရတဲ့ပတ်စံတယ်ဘာမှမဟုတ်ဘူးအဲအခုလို့ဒါအလူဒီဟိုကျွန်တော်ဒီကပတ်ကို3500တတ်မှတ်တာ3500ရတော့3500လို့ဒါလှူနိုင်တော့ဘူးလို့ပြောကျွန်တော်ဘဝမှာမတိုင်ဘူးဒါခုနကကျွန်တော်ရည်စူးရတော့ဒါကျွန်တော်တို့မြို့နယ်လေးပြောဒါမှမဖြစ်ဘူးတနိုင်ငံလို့ဖြစ်တဲ့ပုံမှာဒါဘယ်လိုပါပဲဘယ်လိုအလူနဲ့ဘယ်လိုပဲလူဘယ်လိုပဲလူလူနောက်ပြီးတော့ကျွန်တော်တို့ကဒါဟိုကျွန်တော်တတ်နိုင်တော့ပေါ့ကျွန်တော်ဆိုတော့မွတ်စလင်ဘာလာဒါပိုးခွေဒါမှမဟုတ်ကျွန်တော်ဟိုရေဘေးမမှန်ရကျွန်တော်ရေဘေး3000လို့တလူတဲ့နေရာမွတ်စလင်ရောတရားမမပါခဲ့ဘူးအဲ့တော့အရာဝီတိုင်းမိုးကျွန်းမျိုးကလည်းမွတ်စလင်အိမ်နေမှာပါဘကိုးတိုင်းမှာလည်းကျွန်တော်တလူတဲ့နေရာမှာကျွန်တော်လူတဲ့နေရာမှာမွတ်စလင်မရှိဘူးဒါပေမဲ့ကျွန်တော်တို့ကတကယ်လူအဲ့တဲ့ဒုက္ခရောက်တဲ့နေရာမှာသွားလူတယ်ဟုတ်လားလူတွေဒုက္ခရောက်သူတို့အဆင်ပြေသွားပြီးတော့ကျွန်တော်တို့လူတယ်ခုနပြောလို့မွတ်စလင်တွေသွားလူကြမှာဒါဆိုဒါတွေကခွဲကြလို့မရဘူးကျွန်တော်ကတနိုင်ငံနေနေတဲ့အတွက်
တည်ရတော့တို့ခွဲကြပြီလူလိုများတယ်အခုလည်းဒီလူမှလည်းကျွန်တော်ခွဲကြပြီလူမှမဟုတ်တကယ်လူအဲ့ဒီနေရာကြရင်တကယ်သွားရောက်တလူလမ်းဟိုဥလူမျိုးကုလူမျိုးခွဲပြီးတော့မလူဘူးအဲ့ဒါကျွန်တော်ကငယ်ငယ်လေးကလူတန်းလောက်ရတာဝါသနာပါဘလိုက်တာလောက်ရတယ်ကျွန်တော်တို့ရွာတယ်ဆိုရေရှားတော့ပေါ့ရေရှားတော့ဒီကျွန်တော်တို့မြေကြီးတင်တဲ့ကားလေးကိုပတ်တူဝယ်လိုက်တယ်အဲ့လိုတန်းတဲ့တစ်ခါပေါ့ရေသွားရေရှားသွားတခြားရွာတွေကရေမရှိဘူးကျွန်တော်တို့ရွာရေမခံဘူးအခုကျွန်တော်တို့နေတဲ့ရွာကလောကရေမခံဘူးဘလောက်နှွေပေါ့နေရေမခံအဲ့ဒါကိုအဲ့ဒီရေတွေရေကိုဆက်နဲ့ဆုပ်ပြီးတော့သူများမိုင်၄၅၀မိုင်သွားပြီးတော့အဲ့လိုရေတွေလှူပြီးတော့ကျွန်တော်လိုင်းမလဲတင်လာတာရှိတယ်ကျွန်တော်ဖြစ်ပုံမှာလာရှိတယ်အဲ့လိုရေလှူလာတာရေလှူလာလားနေတာအမြဲတမ်းလှုပ်ခဲ့တော့ငငယ်လေးတွေပလိုက်တာလှုပ်ရတာကိုယ့်အိမ်ဟာလှုပ်လှုပ်တာလည်းပြောအဲ့လိုလူတိုင်းကကိုယ့်အတွက်နဲ့လူတယောက်အဆင်ပြေသွားရင်ဟိုကောင်းတော့ပေါ့ကျွန်တော်စိုးခြင်းစိုးမှာမိုင်းကျင်မှာမလားကျွန်တော်ငငယ်လေးတွေကပလိုက်တာလှုပ်ရတာကိုအရင်ပြောတယ်အဲ့လိုတော့ဟိုရွာမှာဆိုလည်းပလိုက်တာလှုပ်ရင်ကအရှိဆုံးလူငယ်တွေကိုစုလူကကျုပ်ကလေးတွေကတို့နေမှာတွေကကလေးတွေမှာသူတို့လည်းအဲ့ဒီကလေးတွေကိုစုတို့မဟုတ်ဘူးကြည်မဟုတ်ဘူးကြည်ပြောလို့ကျွန်တော်တို့တရက်ရေကားတို့ကားနဲ့ဆယ်စီးလောက်တခြားရွာကိုသွားလှုပ်ပေါ့ຫນွေပေါလို့ရှိရင်အဲကျွန်တော်တို့ရွာကြတော့ဒါကျူးစမ်းတာပေါ့ကျွန်တော်တို့ရွာရေမမြောက်ဘူးကျွန်တော်တို့ရွာအမြင့်မှာကျွန်တော်တို့ရွာဘေးနားရွာတွေအကုန်လုံးရေမြောက်ဘူးကျွန်တော်တို့ရွာအခုကျွန်တော်ငယ်ငယ်လေးရအခုလည်းရေမမြောက်ဘူးပေါ့ကျွန်တော်တို့ရွာဇက်လောက်ပဲရေကြီးရကျွန်တော်တို့ရွာလှေနဲ့တများရွာတွေကတော့မှရေဘေးလောက်ခိုးကြကျွန်တော်တို့ရွာမြင့်ဒါပေမဲ့အဲ့ဒီရွာတွေခံစားကြတော့ကျွန်တော်အဲ့ကိုသွားတော့ဆန်းတွေလှူပေးတဲ့ဒါရေပြန်ကြွားတဲ့အချိန်မှာတို့အရန်ဒုက္ခရတော့ဝတ်စရာအေးကြီးမရှိဘူးဟိုရေတက်လာသူတို့အိမ်နေပြီးတော့အဓိကမွေတွေသိရမှာဒီမွေတွေကအထုတ်လိုက်ထုတ်လိုက်တော့အဲ့ဒီအဲ့ဒီအကောင်ရာနေတော့ရှိတယ်နောက်ဘက်ကျတော့ဦးကျွန်တော်ဒီလူကြီးဆိုတော့ကျွန်တော်တို့အတိုင်းမွန်တိုင်းမင်တာပေါ့ကျွန်တော်ကဒီအဖွဲ့ကျော်ပါလေဦးကျွန်တော်တို့သူကဟိုအကြံနေပြီးတော့ခုနကကျွန်တော်လှူကျင်တာပဲသိတယ်ကျွန်တော်ဥစ္စာကိုကျွန်တော်အဲ့လောက်ရမှန်လဲကျွန်တော်မသိဘူးကျွန်တော်တင်လိုက်တာပဲဘယ်လိုပဲဖြစ်ကျွန်တော်ဥစ္စာကဆယ်သိန်းရတယ်ဒါပဲကျွန်တော်ထမင်းတို့အထုတ်အထောင်လူနိုင်တယ်ဒါအလူရန်တစ်ခုပဲကျွန်တော်အဲ့လိုပဲတတ်မှတ်လိုက်ရတယ်ဒါမှဟုတ်ဒီလိုကျွန်တော်ဘွားနဲ့တွေ့ရင်တော့ကျွန်တော်ကပတ်ရတယ်ရန်တန်မူကြီးရဒါပေမဲ့ပြီးတော့ဥစ္စာနဲ့ပြန်တွေ့လိုက်ရင်တော့ဒါတော့သူတို့အဆင်ပြေသွားရင်ကျွန်တော်ဒါဝမ်းသာတော့လူလောက်တာတော့ဟိုတစ်ဖက်လူအဆင်ပြေသွားရင်ကိုယ်ဝမ်းသာကျွန်တော်တို့ဟုတ်အဲ့တော့သူတို့လူလိုက်ရင်အားကြတယ်ဘောလုံးသမားတွေလူလိုက်ရင်တန်း20တော့ကျွန်တော်အရင်အားကြခဲ့တယ်ဒါပေမဲ့ခုနကျွန်တော်တို့ကမလူလားမလဲကျွန်တော်ထိုးတိုင်းကျွန်တော်တို့ဘာသာရကျွန်တော်ဟိုမှာကျွန်တော်တိတ်တရာရရင်ကျွန်တော်ဆယ်သိန်းတော့လူဒါကျွန်တော်တို့ဘာသာရအသက်ကြီးဟွာဟွာကြီးတွေတယောက်ချင်းစီမဟုတ်လိုက်ပြီးတာတော့ပါကျွန်တော်မထိုးခင်နေရကျွန်တော်ညရလောက်ရယူကျွန်တော်ပါလာမှာကျွန်တော်ရည်စူးလာတော့ဒါပေမဲ့ကျွန်တော်ပြိုင်ဝဲပြီးတာနဲ့ကျွန်တော်ဒီတော့ကျွန်တော်ချက်ချင်းလောက်ပြီးတော့ချက်ချင်းဝင်ပြင်းနိုင်မယ်ပြီကျွန်တော်ဒီတော့လှူမယ်ဆိုပြီးတော့ဆုံးပြတာအခုလို့ကျွန်တော်လူတန်းအများကြီးရောဒီလိုသူတို့လို့အရင်လှူကျင်တယ်လှူကျင်တော့ကျွန်တော်တို့မှလှူစရာဆိုလို့ပစံရရတာရာကနန်းမရှိတော့ကျွန်တော်တို့ကရာကနန်းမရှိတော့အများကြီးမလှူတာမလီနာနဲ့ပုံမှာကျွန်တော်အဲ့လိုကျွန်တော်လူတန်းတော့အရင်လှူကျင်တယ်ခုနကကျွန်တော်အခုလို့ဝမ်းမလို့ရလိုင်းတော့မှကျွန်တော်စိတ်ထဲနဲ့ဆိုကျွန်တော်တို့ရွာတွေနေတွေဖွင့်ပြတော့ကျွန်တော်အများကြီးလှုပ်ပြီးကျင်တယ်ဒါကြောင့်ကောနာကျွန်တော်တို့အကြောင်း၄တန်းလောက်ပဲတက်ခဲ့ရတယ်။တက်စရာအကြောင်းမရှိတော့ကျွန်တော်တို့အကြောင်းမှကျွန်တော်တို့ငွေရ၄တန်းထိပဲရှိတယ်။ကျွန်တော်ဒီဟာ၄လန်းကတော့ကျွန်တော်အရင်ဆုံးတော့ကျွန်တော်ရဲတူပဲထားမှာ။အခုကကျွန်တော်တပတ်လောက်ထားလိုက်တယ်။တပတ်လောက်ထားပြီးတော့တကယ်ပူကျင်တန်းကျင်တဲ့လူတွေရှိလို့ရှိရင်ဒီ၄လန်းကိုလည်းဝင်ဆွဲလို့ရတယ်။ဒီ၄လန်းမှာတိတ်မြှောက်ပဲပေါ့။ကျွန်တော်တို့ PF ဝင်နေတောက်ကြနေကြရင်ဒါတိတ်မြှောက်ပဲမီဒီယာတစ်ဆင့်အားလို့လည်းအားရလာတယ်။ကျေးဇူးပြုပြီးလာပြီပေါ့။လာပြီးပြီးတော့သူဟိုဟာဝယ်တဲ့လူကိုကျွန်တော်မီဒီယာတစ်ဆင့်ပဲ PF ဝင်တော့ဒီလိုရအားမငယ်ပါနဲ့ကျွန်တော်မြန်မာနိုင်ငံကလူတွေကအရန်တဘောထားကောင်းတော့ပေါ့။နေရာတိုင်းမှာဆိုလည်းမြန်မာနိုင်ငံအရန်လူရတော့ဟိုတယောက်တယောက်အများကြီးမလူနိုင်ဘူးမဲ့ကိုတန်းနိုင်တယ်လို့လူတိုင်းလူရတော့ပေါ့။အဲရေဘေးဆိုလည်းအခုကျွန်တော်တို့ပကိုးသွားတော့ကလည်းကားကတစ်စီးပြီးစီးပဲရေဘေးကားတွေပြတ်မှာ။ကျွန်တော်တို့ကားတွေတများကားတွေလာကြသွားကြ။အဲ့ဒါဟိုစိတ်အားမငယ်ပါနဲ့ဒါကျွန်တော်တို့ဟိုအားလုံးအဆင်ပြေအောင်ပေါ့။ဒါဟိုကက်ယောဂလို့ဒါပြောလို့ရတော့။ဒါကျွန်တော်များလူတိုင်းများလို့ဆိုတော့ဒီနေလံပြည့်တဲ့ကပတ်ကိုဒါကျွန်တော်အရန်တန်မှုထားတော့ပေါ့။ကျွန်တော်တန်ဖိုးထားတဲ့အတွက်ဒီကပတ်ကိုရရလို့လေကျွန်တော်လိုပဲတန်ဖိုးထားပြီးတော့ဒါလူလုံးတဲ့အတွက်အခုပါဒါဒီကပတ်ကိုဒါပိုင်ဆိုင်သွားပြီပေါ့အခုဒါအခုလက်ထဲမှာအခုကြိုက်လို့လို့အခုကလေလံထပ်ပြည့်ခြင်းမြန်ဒါပြည့်လို့ရကျွန်တော်လည်းမဆိုင်တော့ဘူးဒါပေမဲ့ကျွန်တော်အခုဒါပိုင်ပြီးလိုက်ပြီအစနေ့ပြန်ဝင်ပါလေကျွန်တော်အားပေးကြပါဦးကျွန်တော်အကောင်းဆုံးကျူးစာပါအောင်ပါအခုလည်းပြန်ဝင်တော့ ready ဖြစ်နေပြီ